All right အခုလိုမျိုးမီးတွေအတက်ကုန်မတရားပြက်နေတဲ့အချိန်မှာပေါ့နော်ကိုရင်ကလူကြီးမိဘရဲ့အတွက်ဒါမှမဟုတ်ကိုကိုတိုင်ကိုကဘက်ထရီအရန်ကိုခံတဲ့ budget formula ရှာနေရဆိုရင်ဒီဗီဒီယိုအဆုံးထိကြည့်ရပါမယ်ဒီနေ့ကျွန်တော်တို့ showcase လုပ်ပေးသားမဲ့ဖုန်းတွေက budget ဖုန်းတွေကြားထဲမှာနာမည်ကြီးရဲ့ Intel ရဲ့ P40 ဈေးက264ဆိုရင် 2,900464ဆိုရင် 239,900 ပဲရှိမယ်။ဒါကကျွန်တော်တို့ဖုန်းတစ်လုံးကိုအစ်စ်လဲမယ်ဆိုပြည့်ဝဲလို့ရတော့တဲ့ပမာဏပေါ့နော်။ budget ဖုန်းကူပေါ်မှာလက်ရှိအချိန်နဲ့လုံးဝအန်ကိုက်လို့ပြောလို့ရတဲ့ 6000 mAh battery capacity ပါလာတယ်။ကျွန်တော်ဒီအနောက်မှာလည်းတို့တစ်ခါတည်းရေးထားတယ်ပေါ့နော်။ကျွန်တော်ပုံမှန်ဖုန်းတွေမှာမြင်မှုကြလိမ့်မယ်။စတန်မိုင်းရင်ဒီဖုန်းကိုထားလိုက်မယ်ဆိုရင်3.5ရဲ့ခံတယ်ပေါ့နော်။ပြထားလိုက်အလားတူအကြိုက်ခံတယ်။အဲ့ဒါဒီကောင်းနဲ့ဘာမှမဆိုင်။ဆိုတော့ဒီကောင်းရဲ့ပုံစံကစတန်မိုင်းထားမယ်ဆိုရင်35ရက်တိအထားခံတယ်။ဖုန်းပြောမယ်ဆိုရင်လည်း32မှ2နာရီ straight ကျွန်တော်အလုပ်ကိစ္စပဲပြောပြောကောင်မလေးကိုပဲသွားပြီးတော့ချော့ချော့ပေါ့နော်။ AC ပြောလို့ရတယ်။ကျွန်တော်တို့ပုံမှန် user တယောက်300တလောက်ဆိုရင်တော့3ရက်နေပါတိခံတယ်။ iPad တွေ့မယ်ဆိုရင်တော့81ကိုမှ micro USB နဲ့လာတယ်။သူရဲ့600 mAh app power use iPad တွေ့မယ်ဆိုရင်2နာရီခွဲဝင်နေမှာကြမယ်။ပြီးတော့ဒီဖုန်းက battery တင်မဲ့ကြည့်ရတော့မဟုတ်ဗျာ။ display ကလည်းတော်တော်ကြီးကျယ်လို့ပြောလို့ရတယ်။ 6.6 inches ကိုမှ HD Plus အဲ့ဒါပေါ်မှာ 60Hz 2.5D display ပြီးတော့သူရဲ့အပေါ်မှာက wide angle လေးမြင်ရမှာပေါ့နော်ဆိုတော့အဲ့ notch က full view နေပါရှိတယ်ဆိုတော့ကျွန်တော်တို့ screen size လေးကျယ်တဲ့အတွက်ကြောင့်မလို့စာဖတ်တာတော့ social media သုံးတာတော့ video ကြည့်တာတော့အဆင်ပြေရလို့ပြောလို့ရတယ် brightness လည်းထုံနေလည်းကောင်းမယ်ကျွန်တော်တို့ indoor outdoor ဒီဈေးတို့မှာအဆင်ပြေရဆိုတဲ့ device ပဲ design ကတော့ကျွန်တော်တို့အခုမြင်ရတဲ့အတိုင်းပဲနောက်ပိုင်းခင်စားတဲ့ boxy ဆန်းဆန်း design လေးပေါ့နော်6000 mAh ပါတယ်ဒါပြောရတဲ့လားအရင်ကြီး4ရေလို့မခံစားရအောင်နောက်ဘက် texture ကလည်းဘယ်လိုပြောမလဲ PPO လုတ်ထားရဲဆိုရဲပုံစံမျိုးမခံစားရအောင်ဗျာ ID logo လေးပါမယ် line လေး2 line ပါမယ် camera နှလုံး fingerprint ပြီးတော့ beta မှာတော့တရုပ်ဆက်ဆန်းစာလေးပါတယ်ပေါ့ခံရတဲ့ heavy နေရာတော့လက်ထဲမှာ grip ဖြစ်တယ်လို့ပြောလို့ရတယ်ကျတို့ရေဆူတာပဲဖြစ်ဖြစ်ချွေးဆူတာပဲဖြစ်ဖြစ်ဖြစ်နေအောင်မှလက်ထဲမှာချော်ထွက်သွားမျိုးမရှိဘူးပြ finger magnet လည်းမဖြစ်ဘူးအဲ့သဘောကြတယ်ဝင် finger magnet ဘလဘွားကြီးနဲ့ဆိုရင်ဒါကြီးကရုပ်ဆိုးနေမှာပေါ့နော်အခုအဲ့လိုမဟုတ်ဘူး volume rocker တို့ power button တို့ကတော့နည်းနည်းလေးနှိပ်ရပျော့တယ်ပေါ့နော် camera back ကတော့အရင်မထူဘူးဆိုတော့ကျွန်တော်တို့ဇဝဲကုန်ဝတ်ထဲမှောက်ထားရင်အဲ့ဒါကြီးကခုလုခုလုဆိုရဲခံစားကြည့်မခံစားရဘူးအထူးကလည်း 8.7 mm ဆိုတော့ကျွန်တော်ဒီဈေးမှာလက်ခံလို့ရတယ်ပြ overall ကတော့ကျွန်တော်ဒီဈေးထဲမှာဗျာတော်တော်ကြီး OB quality က solid ဖြစ်တယ်လို့ပြောလို့ရတယ် camera ဘိုင်းအတွက် main lens က 30MP ပါလာတယ်ပြီးတော့ VGA depth sensor ဒါကတော့ entry level smartphone တွေမှာကျွန်တော်တို့တွေ့ရများတဲ့ camera lens နောက်ထပ်တစ်လုံးလိုပဲခေါ်ကြပါစို့ကျွန်တော်တို့အလင်းရောင်ကိုတည်တည်ရှိရှိပေးထားနိုင်မယ်အပြင်ဘက်ကို outdoor ပေါ့နော် outdoor ထွက်ရမယ်ဆိုရင်တော့သူ့ရဲ့ပုံအနေထားတွေကမဆိုးဘူး color ဘိုင်းကနည်းနည်းလေးချူတဲ့ဘက်တော့သွားတယ်ပေါ့နော် portrait lens ကရိုက်ရတဲ့လောက် object ဖြတ်တဲ့ SD detection နေရာလေးမှာတော့တိတ်ပြီးတော့မတိကြဘူးဒီစင်းတို့ level တန်းကကင်မရာတွေအတိုင်းပဲအဲ့ဒါကြီးကတော့အထူးဆန်းတော့မရှိဘူးပေါ့နော် selfie lens ကတော့ 5MP ကျွန်တော်တို့ကိုယ့်ရဲ့ရုပ်ကောက်ပဲအဲ့လိုတိတ်ပြီးတော့မချိုးခံစားနေရတယ်ဆိုရင်သူ့မှာ AI beauty effect ပါတယ်ဆိုတော့အဲ့ကောင်လေးနဲ့ကျွန်တော်တို့တုတ်ဆန်းဆန်းကိုရီးယားမင်းသားဆန်းဆန်းအကုန်လုံးလိုသလိုမျက်နှာကို smooth ဖြစ်အောင်လုပ်လို့ရတယ် anyway ကျွန်တော်တို့ဆိုင်းရိုက်ကြည့်ရတဲ့လောက်တစုံတယောက်ဒါမှမဟုတ်ကျွန်တော်တို့အဖြစ်ဖြစ်တစ်ခုခုကိုမှတ်တမ်းတင်တဲ့နေရာမှာတော့သူ့ကင်မရာလေးကအသုံးဝင်တယ်လို့ပြောလို့ရတယ်ကျွန်တော်မြင်နေမြင်နေရမယ့် UI ကတော့ Android 12go edition ပုံမှာအခြေခံထားတာပေါ့နော်ဘလို့ဝဲနည်းနည်းလေးတော့ပါတယ်အဲအဲ့ဒါကလွဲလို့ကျွန် notification center ပဲဖြစ်ဖြစ်သူ icon လေးပဲဖြစ်ဖြစ်တော့ရတာကရိုးရှင်းတယ်လို့ပြောလို့ရတယ်အရေးကြီးဆုံး Google support SoC ကတော့ဒီဖုန်းမှာ Uni SoC SC963A ကိုတုံးထားတယ်သူရဲ့ core က8 core ပါတယ်ဆိုတော့ကျွန်တော်တို့ပုံမှန် Facebook တုံးမယ် YouTube တုံးမယ် web browsing လုပ်မယ်ဆိုရင်တော့ app ဝင်ထွက်မြန်တဲ့အစင်းထဲမှာရှိတယ် game ဆိုရင်လည်းအတော်အသင့်ဆုံးလို့ရမယ်ကျွန်တော်တို့ဒီ SOC နဲ့ဆိုရင်တော့ game ဆော့တာထက်တခြားပို့ပြီးတော့အရေးကြီးတဲ့ text တွေပဲလုတ်ဖြစ်မယ်ပေါ့နော်ဖုန်းကိုဖုန်းလိုပဲသုံးမယ်ဆိုရင်တော့သူ SOC ကစိတ်ချလို့ရတယ် RAM ကလည်း 264 မှာဆိုရင် memory fusion 2GB ရမယ် 464 ဆိုရင် memory fusion က 3GB ရမယ် storage ကတော့ 64GB ပါလာတယ် basic ဒီ entry level ဖုန်းတွေမှာပါနေကြတဲ့အတိုင်းပဲကျွန်တော်တို့အဲ့ဒါမှမလောက်ဘူးငါတို့ကတော့အသက်ကုန် video တွေထည့်တယ်ဆိုရင် game တွေလည်းအသက်ကုန်ထည့်ထားမယ်ဆိုရင်ကျောတော့ကနောက်ထပ် SD card site လို့ရတဲ့ဆက်လို့လည်းပါမယ် dual sync လည်းရမယ် media streaming တက်ကို down firing speaker လေးပါတယ်ပေါ့နော်အတန်ထွက်ကတော့ကျေတဲ့လောက်ကျေတယ်ဝန်းတိုင်းဒီ EDM တချင်တွေမဟုတ်ဘဲနဲ့တချင်ချူချူလေးတွေနားထောင်မယ်ဆိုရင်တော့သူ့ speaker ကကောင်းတဲ့စည်ရင်နဲ့ပါတယ်ပေါ့နော် secretary band တော့ကျွန်တော်တို့အရှိမမြင်ရတဲ့ဒီ
ကြောဘက်က fingerprint scanner လေးပါလာမယ်ပြီးတော့ face scan လောက်ပါမယ်နောက်ခုစလုံးကဒီဈေးမှာဆိုရင်မြန်တဲ့အနေထားလို့ပြောလို့ရတယ်ပြောရရင်တော့ဒီဖုန်းကလူကြီးသူမတွေတို့ဖုန်းကိုဖုန်းလိုပဲသုံးမဲ့သူတွေပေါ့နော်အဲ့လိုတွေအတွက်အခုချိန်မှာလုံးဝရွေးလို့အကောင်းဆုံးဖုန်းလို့တောင်ပြောလို့ရတယ် display ကဒီလောက်ကျယ်တယ်အဲ့ဒါမှမှကျွန်တော်တို့သုံးတဲ့ပုံစံနဲ့သုံးရနေပါခံတယ်ဆိုတာတော်တော်ကြီးကိုလက်ရှိချိန်မှာလက်ချိုးရီလိုရရပါပုံမှန်ဖုန်းသုံးမယ် Facebook သုံးမယ်တခြင်းသားထောင်မယ် game ကိုလည်းရန်ဖန်ရန်ခါမှ sort တက်တယ်ဆိုရင်တော့ပြဒီဖုန်းကကျွန်တော်တို့ရွေးတဲ့စိန်နဲ့ပါရလို့ပြောနေတယ်ပဲကျွန်တော်ကျွန်ဖြစ်ပါတယ်အားလုံးပဲ host ပါ